ဒုတိယမြောက်ဘင်ဂျင်ကေဘယ်ဖြစ်လာနိုင်တယ်ဆိုရင်ခွင်းတော်တီယက်စတေးကဘက်ထွန်ကေဘယ်လက်ရှိမှာပရိသတ်တွေကြားထဲမှာနာမည်ကြီးရေပန်းစားနေပြီးတော့အောင်မြင်နေတဲ့ K drama series ဖြစ်တဲ့ခွင်းတော်တီယက်ကို K drama ပရိသတ်တွေတော်တော်များသိချင်မယ်လို့ထင်ပါတယ်။မကြာခင်မှာပြီးခဲ့တဲ့ဒီဇလန်းကပရိသတ်တွေကိုစနေနေ့တိုင်းမျက်ရည်ပင်လယ်ဖြစ်စေခဲ့တာမှန်ပါပဲ။ခွင်းတော်တီယက်ဇလန်းတွဲထဲမှာအဓိကသရုပ်ဆောင်နေတဲ့ကိုရီးယားရဲ့အနုပညာရှင်အမြင့်ဆုံးမင်းသားခင်ဆွန်ဟွန်နဲ့မင်းသမီးခင်ဂျီဝန်တို့ကအဓိကပါဝင်ထားကြပါတယ်။ဇလန်းထဲမှာကတော့တထေးသားလေးနဲ့တိတိကျချမ်းသာတဲ့တတိသမီးလေးကချစ်ကြိုက်သွားခဲ့ကြပြီးတော့နောက်မှာဖြစ်ပေါ်လာတဲ့အကြောင်းအရာတွေကိုအခြေခံရိုက်ကူးထားတာပဲဖြစ်ပါတယ်။တော့တထေးသားလေးနဲ့တတိကျချမ်းသာတဲ့တတိသမီးရဲ့ဇလန်းဖြစ်ပါတယ်။စာလွင်ကလေးကပရိသတ်တွေရဲ့အားပေးမှုများစွာရရှိခဲ့ပြီးတော့ rating ကလည်း episode 1ကလေးကနေပြီးတော့မြင့်ခဲ့တဲ့ကားဖြစ်ပါတယ် romantic comedy အမျိုးအစားဆိုပေမဲ့အရင်ငိုခဲ့ရတာကြောင့်ပရိသတ်တွေရင်ထဲမှာဆွဲကြံစီခဲ့တဲ့ကားဖြစ်ပြီးတော့ crash landing on you ဆက်ကစာရေးဆရာမရဲ့နောက်ထပ်လက်ရာကောင်းတစ်ပုဒ်လည်းဖြစ်ပါတယ်ပရိသတ်တွေရဲ့အောင်မြင်မှုအများကြီးရရှိခဲ့ပြီးတော့ပဝင်ထားတဲ့သရုပ်ဆောင်တိုင်းကိုလည်းအရင်အချက်ကိုပို့ပြီးတော့ဟိုနာမည်ကြီးစေခဲ့တဲ့ကားလို့လည်းပြောလို့ရပါတယ်။မိမဟိုရမ်းချစ်တဲ့ဘက်ထွန်ဟူးနဲ့အကြိတ်တရာမွေးဖွားလာရင်တောင်မှဘက်ထွန်ဟူးကိုနောက်ထပ်ချစ်မိမှဆိုတော့ဟုံးဟဲအင်းတို့နှစ်ယောက်ရဲ့အချက်ဇလန်လေးကချစ်မိတဲ့သူတိုင်းကိုမျက်ရည်ပင်လယ်ဝေစေခဲ့ပါတယ်။ကြည့်ရမယ်ဆိုရင်တောင်မှတကယ်ကိုပဲဟိုတကယ်ကိုကြည့်လို့ကောင်းတဲ့ကားဖြစ်တယ်ဆိုတာကို recommend ပေးချင်ပါတယ်။အကြည့်ရသေးဘူးဆိုရင်တော့ကြည့်ပါလို့တိုက်တွန်းပါရစေ။ဇလန်းစံညွန်ဆက်အိမ်ဘာတစ်ခုမှပြပြောစရာမရှိဘဲနဲ့အဓိကသရုပ်ဆောင်နေရောက်ကလည်းတကယ်ကိုထိတ်တန့်သရုပ်ဆောင်နေမှုသူတို့နှစ်ယောက်ရဲ့ chemistry ကလည်းလိုက်ဖက်ညီလာပါတယ်။ Queen of Tears က Crash Landing on You ပြီးတဲ့နောက်မှာ TV and History မှာဒုတိယမြောက် rating 20% ကျော်တဲ့ drama ဖြစ်ပြီးတော့လိမ့်နေတာအတွင်းမှာပထမဆုံးဒီ record ကိုရခဲ့တဲ့ drama ဖြစ် MTV ရဲ့အကောင်ကိုဆောင်ပေးနိုင်ခဲ့တဲ့ drama လည်းဖြစ်ပါတယ်။ဒရမာရဲ့သတင်းပိုင်းကလည်းအမြင့်ရှင်တဲ့ချင်းရင်နေမဲ့သတင်းဖြစ်ပြီးတော့ဒွေးစရာတွေနဲ့ချီရှုသူတွေကိုနောက်ဆုံးပိုင်းအထိကိုမျက်ရည်ပင်လယ်ဝေစေခဲ့ရဆိုရင်လည်းမမှားပါဘူးဒရမာရဲ့ final rating မှာတော့ 24.850% ရရှိခဲ့ပြီးတော့2019ခုနှစ်ရဲ့ချီရှုနှုန်းအများဆုံးဒရမာ Crash Landing on You ကိုကျော်ပြီးတော့ TBN ရဲ့ rating အမြင့်ဆုံး series တစ်ခုဖြစ်လာပါတယ်ခွေနော်တီယက်စ်ရဲ့ပရိသတ်တွေကတော့ဇာကားပြီးသွားမှပဲတကယ်ကိုဟင်းထိတ်ထားစံဘယ်ဟွန်နူးနဲ့ဘယ်ဟွန်နူးထိတ်ထားစံဟဲအင်းတို့ကိုအခုထိမမေ့နိုင်သေးပါဘူးပရိသတ်တွေကတော့ Crash Landing on You ရဲ့ကဘင်ချန်ကဘလိုမျိုးအပြစ်မှသာညာခိုင်းစေချင်နေကြတာဖြစ်တယ်။အရင်လိုက်ဖက်ပြီးတော့ chemistry မိတဲ့အတွက်လေးဖြစ်ပြီး2024ရဲ့ basketball လို့လည်းပြောလို့ရပါတယ်။အဲဒီတည်းကဟွန်ပင်နဲ့ဆိုယီချင်းကအပြစ်မှတကယ်လက်တွေးပြီးလက်ထဲခဲကြတယ်လို့မျိုးခင်ဆွန်ဟွန်နဲ့ခင်ဂျီဝွန်ကလည်းဖြစ်လာနိုင်ခြေရှိရဆိုပြီးတော့ပရိသတ်တွေကထင်ကြီးပြီးနေကြပါတယ်။ကိုရီးယားဘေဒင်ဆီယာရီတောင်မှအရန်ကိုလိုက်ဖက်ပြီးတော့ညာနိုင်နေဆိုပြီးတော့ဟောထားကြတာလည်းဖြစ်ပါတယ်။တကယ်ညာသွားရင်တော့အတိုင်းမသိဝမ်းသာမိမှာမှန်ပါပဲ။ Kim King Kepler လေးလည်းအမေရိကန်လက်တွဲသွားနိုင်ပြီးတော့ Parallel University ကဘေဟွန်ဝူနဲ့ဟွန်ဟဲနိုရဲ့ချစ်စရာကောင်းတဲ့လင်မယားနှစ်ယောက်လည်းသူတို့ရဲ့တည်တဲ့ကဘာလေးထဲမှာအမြင့်ထရပျော်ရွှင်သွားနိုင်ပါစေလို့ဆုတောင်းပေးလိုက်ပါရစေ။အားလုံးကိုကျေးဇူးများတင်ပါတယ်ရှင်။